မင်္ဂလာပါမင်္ဂလာပါဗျာမင်္ဂလာပါနာမည်ပြောပြပါဦးနာမည်မီဝေးပါမီဝေးလက်ကဘယ်လိုဖြစ်တာလဲသိလို့ရမလားကုမ္ပဏီကနဲ့ကြိုက်မိอ่ะအခုဒီမှာဘာတန်းလက်ပြဖို့အစီအစဉ်ရှိတာလဲဂီတာကြီးမှကျွန်တော်ကိုယ်တိုင်ရေးဟတ်ခြင်းဆိုဝေါဟုတ်ဂီတာကိုလက်တစ်ဖက်နဲ့ဒီမယ်ခြေရောက်နဲ့ဒီမလို့ရအာဝေါဟိုမီဝေးโอเคချက်သိမ်းအောင်ထားတယ်အခုချက်ချင်းကိုနားတော့ကျင်နေပြီအားပေးပါမယ်ကျွန်တော်တို့ဒါတနင်္ဂနွေတော့ကကြည့်မယ်အစီအစဉ်ကြည့်အောင်တော်တော်လာခဲ့ရတော့အတော်လေးကိုပေါ့နော်သူကရဲရင်မှုတွေအပြည့်ရှိနေအောင်တွေ့ရပါတယ်ဗျလေးစားမိပါတယ်ဗျကျွန်တော်ဆုံးမခြင်းကကျွန်တော်ကိုယ်တိုင်ရေးဟတဲ့တခြင်းပါပန်းတိုင်ပါတခြင်းနဲ့မယ်မြင်နေဆက်ဆောင်ရလမ်းတွေဘယ်လိုဒုက္ခမျိုးဆိုချက်ချုံနိုင်မယ်ဒီလေဘယ်နှမျိုးလောက်တီးလို့ရလဲအခု round တော့တီးတယ်နော် round တီးတော့ဘယ်နှမျိုးလောက်တီးလို့ရလဲအဲကီးဒီတော့ကျွန်တော်မှတ်ထားကိုယ်နဲ့လိုက်တဲ့တခြင်းကိုရေးပြီးတဲ့တခြင်းအဲ့လာမှကျွန်တော်ကဒီလိုပဲတီးတာများလေဗျာတော့ကိုယ့်ကို earring နဲ့ချတာဟုတ်တယ်အန်မို့အမျိုးသား58ခုနေရကောင်းမှောက်ထားတာပါဟုတ်ကဲ့လမ်းမလျှောက်နဲ့မောင်းတာဒါပေမဲ့တအခုလို့ chocolate နဲ့တီးနေမြင်တော့အန်မို့အမျိုးသားကလည်းလက်လေးတစ်ဖက်နဲ့ရအောင်အပယ်လေးကမ်းပြီးအလုံးလုံးနေတော့မှပဲအဲ့အတွက်ကိုချင်းစာစင်းနဲ့အန်မိုဝမ်းတာလာလားဝမ်းနေတာလားမသိဘူးဒါပေမဲ့စိတ်တက်အရင်မှာတယ်မိမတယောက်ရင်းနဲ့အန်မိုမျက်ရည်တော့ကျမိပါတယ်ဘယ်လိုလဲကဲအဲ့တော့ကျွန်တော်ကတော့ပြောစရာစကားတော့မရှိတော့ပါဘူးနော်ဗိုလ်တင်ပေးကြရအောင်ဦးတည်ဒီလိုမျိုးဂီတာကိုခြေထောက်နဲ့ဒီရတော့ဒီတစ်ခါပဲမြင်လို့ကျွန်တော်ရေးရစပါ Yes Thank you guys ကိုယ့်အနာဂတ်အတွက်ပစ္စုပန်ကိုအကောင်းဆုံးတန်ဖိုးရှိရှိအသုံးချနေတဲ့အကိုကစားအများကြီးလေးစားရဲအဲ့ဒါကြောင့်လို့ Totally yes Thank you guys Okay ကိုမီဝေးနောက်တစ်ဆင့်အတွက်အကောင်းဆုံးမျှော်လင့်ပါတယ် Yes ပါမအိမ်မကွဲကြအဲ့ဘက်ကလေးကိုသူလေအဲ့လက်ကိုသူစီးပြီးသွားတတိတိစာရိုက်နေမနေဘူးရိုက်တာသူကလည်းဘောကအရှုံးမပေးတော့သူလေကျွန်တော်ဆက်ရစားပြီ Yeah